င်္ဂလာပါရှင်ကျွန်မတင်ကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ပင်လယ်ပင်လယ်ကိုအနောက်တောင်ပိုင်းမှာဖြစ်ပေါ်နိုင်တဲ့လေပြင်းအားနဲ့ရှဝံ depression နဲ့မြန်မာနိုင်ငံအပေါ်တက်ရောက်နိုင်ခြင်းကြိုတင်ခံမှန်းချက်တွေကိုဖော်ပြပေးပါမယ်။မိုးလေဝသသူတေသေး online ကတော့ဒီနေ့နိုဘာလ22ရက်နေ့မနက်9:30ချိန်မှာကိုလိုထုတ်ပြန်ခဲ့ပါတယ်။ Meteo Blue ရဲ့ NAMS Global Model ကကြိုတင်ခံမှန်းချက်မှာတော့ပင်လယ်ပင်လယ်ကိုအနောက်တောင်ပိုင်းကမုန်တိုင်းဟာနိုဘာ28ရက်မနက်9:00မှာမြောက်နောင်မြောက်ဘက်ယွန်းယွန်းကိုဆက်လက်ရွေ့လျားပြီးတော့ Andhra Pradesh ပြည်နယ်ကမ်းခြေ Viyayawada နဲ့ကာကီနာတာမြို့အနီးကနေဖြတ်ကျော်ဝင်ရောက်နိုင်ကြောင်းတွေ့ရပါတယ်။မုံတိုင်းရဲ့အရှင်ကြောင်ရခိုင်ပြည်နယ်မြောက်ပိုင်း၊ချင်းပြည်နယ်မကွေးတိုင်း၊ကချင်ပြည်နယ်တောင်ပိုင်း၊မန္တလေးတိုင်းနေပြည်တော်ရှမ်းပြည်နယ်နဲ့ကယားပြည်နယ်မြောက်ပိုင်းတွေမှာမိုးတင်းတင်းကနေမိုးများနိုင်တယ်လို့ဆိုပါတယ်။ GFS, ECNWF, GFS, GPS, NAM, Global, Meteo Blue စတဲ့ model ရဲ့ကြိုတင်ခန့်မှန်းချက်တွေမှာမုံတိုင်းရွှေရှားပြီးကုန်းလေးကိုဖြတ်ကျော်ဝင်ရောက်နိုင်တဲ့နေရာဟာ Meteo Blue ခန့်မှန်းလမ်းကြောင်းနဲ့နှိုင်းယှဉ်တော့တောင်ဘက်ကိုပုံမကျဆင်းကြောင်းတွေ့ရတဲ့အတွက်မြန်မာနိုင်ငံဘက်မှာမုံတိုင်းအရှင်ကြောင်ဖြစ်ပေါ်နိုင်တဲ့အခလွန်မိုးရွာသွန်းမှုရွာသွန်းနိုင်ကြောင်းရွှန်းနေနိုင်တဲ့အကြောင်းခန့်မှန်းရပါတယ်။ Forecast model ကတွေ့ရတဲ့အခြေအနေအရရက်သုံးသပ်တင်ပြရရင်တော့မတူညီတဲ့အတင်ကြောင်ပုံစံပြု model ရဲ့ကြိုတင်ခန့်မှန်းချက်အရ Nova 25ရက်26ရက်28ရက်နေ့မှာပင်လယ်ပင်လယ်ကိုအနောက်တောင်ပိုင်းမှာလေပြင်းအားနဲ့ရောင်းကနေမုန်တိုင်းအဆင့်ကိုရောက်လာနိုင်မယ့်ခန့်မှန်းချက်တူညီပါရယ်။ဆိုင်ကလုန်းမုန်တိုင်းအဆင့်ကိုရောက်လာနိုင်ကြောင်းခန့်မှန်းချက်လည်းရှိနေပါရယ်။မြန်မာနိုင်ငံဘက်မှာနိုဘာ29 28 29နဲ့30ရက်နေ့အတွင်းမှာမိုးနှင်းငယ်အထင်းတင်းနဲ့မိုးများနိုင်မယ့်အခြေအနေတွေတက်ရောက်နိုင်တဲ့အခြေအနေတူညီပါရယ်။မိုးနှင်းများနဲ့မိုးများနိုင်တဲ့နေရာဒေသတွေကြိုတင်ခန့်မှန်းချက်ပြောင်းလဲမှုအနည်းငယ်ရှိနိုင်တယ်လို့လည်းဆိုပါရယ်။ဆက်လက်ပြီးတော့2024ခုနှစ်နိုဘာ22ရက်နေ့ဒီနေ့မှ10နာရီခွဲချိန်ပင်လယ်ပြင်ခရီးအတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။ပင်လယ်ပင်လယ်အခြေအနေကတော့ပင်လယ်ပင်လယ်မြောက်ပိုင်းမှာတိမ်တင်းငယ်ဖြစ်ထွန်းပြီးတော့ကပ်ပလီပင်လယ်ပင်နဲ့ကြံပင်လယ်ပင်လယ်မှာတိမ်တင်းတင်းကနေတိမ်ထူထွက်ပါရယ်။ရောင်းကနေသတင်းနိုင်ကင်မရာတက်ရှောင်းပင်လယ်ပင်ခရီးအတွက်မိုးလေဝသခန့်မှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာနေရာကျကျမိုးရွာပါမယ်။အမြင့်တားနေနဲ့ကတော့လေမိုင်မိုးရွာစင်မှာတမိုင်ကန်နဲ့ရေပြင်လေပြင်ဟာအရှိတာမှုအရှိမြောက်ကိုတနိုင်ကိုပင်လယ်မိုင်9မိုင်ကနေ10မိုင်တစ်ခါ125မိုင်ရှိပါမယ်။လိုင်းချင်းနေဟာလိုင်းငယ်ကနေလိုင်းတင်းတဲ့ရှိပါမယ်။လိုင်းမြင်ဟာ၄ပေကနေ9ပေကရှိပါမယ်။ရောင်းကားတွေရခိုင်ကမ်းရက်တက်ရှောင်းပင်လယ်ပြင်ခီးအတွက်မလို့သာခံမှန်းချက်ကတော့ဒီနေ့မော်တဲကနေနောက်24နာရီအတွင်းမှာတိမ်တင်းတင်းဖြစ်ထွန်းပါမယ်။မြေတားနေနဲ့ကတော့9မိုင်ရေပြင်လေပြင်ဟာမြောက်တာမှုအရှိမြောက်ကိုတနိုင်ကိုပင်လယ်မိုင်9မိုင်ကနေ10မိုင်တစ်ခါ125မိုင်ရှိပါမယ်။လိုင်းချင်းတွေဟာလိုင်းငယ်ကနေလိုင်းတင်းတဲ့ရှိပါမယ်။လိုင်းမြင်ဟာ၄ပေကနေ9ပေကရှိပါမယ်။ဆက်လက်ပြီးတော့2024ခုနှစ်နိုဘာ22ရက်နေ့ဒီနေ့မနက်9နာရီချိန်နေ့စဉ်မလို့သာသတင်းကိုဖော်ပြပေးပါမယ်။ပင်လယ်ပင်လယ်အခြေအနေကတော့ပင်လယ်ပင်လယ်မြောက်ပိုင်းမှာတိမ်တင်းငယ်ဖြစ်ထွန်းပြီးတော့ကပ်ပလီပင်လယ်ပင်နဲ့ကြံပင်လယ်ပင်တို့မှာတိမ်တင်းတဲ့ကနေတိမ်ထူထွက်ပါတယ်။ဒီနေ့ညနေချိန်ထိခံမှန်းချက်ကတော့စကိုင်းနက်ဒေသကြီးထပ်ပိုင်းတိုင်းနိုင်တိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မှာနေရာကျကျနဲ့နေပြည်တော်ပဲခူးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးနဲ့အီရာဝတီတိုင်းဒေသကြီးတွေမှာနေရာကွက်ချမှုရပါမယ်။ရွာရောင်း80ဖြစ်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်တင်းတဲ့ဖြစ်ထွန်းပါမယ်။မိုးတိမ်တောင်ဖြစ်ပေါ်မှုအခြေအနေကတော့တိုင်းနိုင်တိုင်းဒေသကြီးမှာမိုးတိမ်တောင်ဖြစ်ထွန်းလျက်ရှိပြီးတော့အဆိုပါမိုးတိမ်တောင်ရွှေရှားရနေရာတခြားမှာတော့မိုးရွာသွန်းတိုင်းနဲ့အတူတူလေပြင်းတိုက်ခတ်တာမိုးတိမ်ကြုံတာမိုးကြိုးပြစ်တာလျှက်စင်းလက်တာနဲ့မိုးတိကျွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်မြမပင်လေပြင်းမှာလှိုင်းနေငယ်ကနေလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြဟာမြမကံရံတချောင်းနဲ့ကန်းတော်ပင်လေပြင်းမှာ၄ပေကနေ9ပေကရှိပါမယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့ချင်းပြည်နယ်မှာ9ပုံချိန်နဲ့အနည်းငယ်ညောနေပါမယ်။နေပြည်တော်နဲ့ညတိုင်းအတွက်ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေသားချင်းရှိပြီးတော့နေရာကွက်ချမိုးနေငယ်ညောပါမယ်။ရွာရံရုံ60ဖြစ်ပါတယ်။ရောင်မြို့နယ်ညတိုင်းအတွက်ဒီနေ့ညနေချိန်ထိခံမှန်းချက်ဟာတိမ်တင်တဲ့ဖြစ်တော်ပါမယ်။မန္လေးမြို့နယ်ညတိုင်းအတွက်ဒီနေ့ညနေချိန်ထိခံမှန်းချက်ဟာတိမ်တင်တဲ့ဖြစ်တော်ပါမယ်ရှင်။ဒါအပြင်မလို့သားဆူဆူဆန်ကလည်းဘင်္ဂလားပင်လယ်တောင်ပိုင်းမှာလေပြင်းအားနဲ့လေဝဲတစ်ခုဖြစ်ပေါ်လာတယ်လို့ဆိုပါရယ် JDWC နိုင်ငံကတော့နာဒင်နိုင်ပြည်လို့အမည်ရပါတယ်အိန္ဒိယနိုင်ငံတောင်ပိုင်းကိုဦးတည်သွားရောက်မှာဖြစ်တယ်လို့လည်းဆိုပါရယ်ဆက်လက်ပြီးတော့မင်းပြမှာလူ200ကျော်ငှက်ဖျားရောဂါဖြစ်ပွားပြီးသေဆုံးသူ9ယောက်ထိရှိလာတဲ့ကြောင်းဖော်ပြပေးပါမယ်ရခိုင်ပြည်နယ်မင်းပြမြို့နယ်မှာကြီးဝါပေါင်း20ကျော်ကလူပေါင်း100နဲ့ချင်းငှက်ဖျားရောဂါဖြစ်ပွားပြီးတော့သေဆုံးသူ9ယောက်ထိရှိလာနေတယ်လို့ဒေသခံတွေစီကသိရပါတယ်မင်းပြမြို့နယ်ကကြီးမချင်းကြီးမချင်းငန်လင်းချင်းနတ်ထောင်ခွေးချီမြောင်ဆိုင်ချောင်းပန်းမြောင်ထိန်ပင်ရွှေတောင်အညင်းတောင်ပလဲတောင်မင်းဖူဒိုင်းတောင်ဝတ်တောင်
မြင့်ကစိန်ကွာဆောင်စားတဲ့ကြီးဝါတွေဖြင့်တခြားသောကြီးဝါမှာငှက်ဖျားယောဂါဆူဆူရွာဖြစ်ပွားနေတာဖြစ်ပြီးတော့စေခိုင်ရှိပေမဲ့ကျန်းမာရေးဝန်ထမ်းနဲ့စေဝါအလုံးတော်မရှိတဲ့အတွက်စေကုသဖို့အခက်အခဲတွေ့နေတယ်လို့သိရပါဗျ။ငှက်ဖျားစေကလည်းပြဿနာဖြစ်နေတာလမ်းမဆက်သွယ်ရေးတွေအခက်အခဲကြောင့်ရောစေဝါတည်ယူခွင့်ပိတ်ထားတာကြောင့်ရောစေတွေလည်းရှားပါနေပြီးဘာယောဂါပဲဖြစ်ဖြစ်မရှိတဲ့စေကများနေတယ်။အဲ့ဒီတော့ယောဂါတကူဖြစ်ရင်သိဖို့ကများတယ်ဒီနော်ဘာလာထဲမှာလည်းငှက်ဖျားကြောင့်သိတဲ့သူ9ယောက်လောက်ရှိနေပြီလို့ဒေသခံကဆိုပါတယ်။မင်းပြားကဒေသခံအများစုကတော့တောတောင်တွေကိုဒီကတာမိကိုပြီးတော့လောက်ကန်စားတောင်းနေရတာဖြစ်ကချင်းခိုက်ခံရတာကနေတစင်ငှက်ဖျားပုံကူးဆက်ခံရတာဖြစ်တယ်လို့လူနေထိုတတ်တာတနေရာနဲ့တနေရာဆစ်ဆောင်ရင်ရွှေပြောင်းသွားလာရတဲ့သူများလာတာတွေကြောင့်ယောဂပုံမှုအဖြစ်များလာတယ်လို့ကျန်းမာရေးဝန်ထမ်းတယောက်ကဆိုပါတယ်ဒီဒေသကအရင်တည်းကငှက်ဖျားထူတဲ့ဒေသဖြစ်တဲ့အခုပိုဆိုးတာကတောတောင်တွေတဲကိုပြန်ရင်ဆစ်ဆောင်လာရတဲ့သူတွေလည်းရှိနေတယ်ဆိုတော့ယောဂဖြစ်နေတဲ့သူပုံများလာတဲ့အရင်ဆဲရှိနေတော့ကတော့အဆင်ပြေတယ်အခုဆင်းမရှိတော့အခြေအနေတွေပိုဆိုးလာတယ်ပြီးတော့ဒီချိန်ကဆောင်းရတဲ့ကလည်းရောက်ပြီဆိုတော့ငှက်ဖျားကပို့ပြီးတော့စွန့်ရတဲ့အနေထားရှိရဲ့စေဝါအဝင်ဖြတ်တောက်ခံထားရတော့ကုသမှုပိုင်းမှာအခက်အခဲတွေကတော့အများကြီးပါပဲလို့ဆိုပါတယ်။ငှက်ဖျားကရိုးရိုးစေတလုံးတောက်ရုံနဲ့ပြောက်တဲ့ယောဂါလည်းမဟုတ်ဘူး။ပြီးတော့ဒီမှာကချက်နှောင်လုံးလောက်လောက်လည်းမရှိကြဘူး။အေးနဲ့အရက်ဖက်အဖွဲစည်းတချို့ကထောက်ပံ့တာတွေရှိပေမဲ့လည်းလိုအပ်ချက်တွေကအများကြီးရှိနေသေးတယ်လို့ဆိုပါတယ်။ဒေသခံတွေဟာချက်နှောင်မလုံးလောက်တာစေဝါရှာမရတာငွေကြေးအဆင်မပြေတာတွေကြောင့်ပုံမှန်ဒုက္ခရောက်နေရပြီးတော့ငှက်ဖျားယောဂါနဲ့ပတ်သက်လို့ကျန်းမာရေးအသေးအားနဲ့ချက်ကြောင့်ယောဂါကူးစက်မှုတော့မြန်ဆန်နေတယ်လို့ဆိုပါတယ်။တောတောင်နေတဲ့အလုံးလုံးပြီးပြန်လာပြီးတာနဲ့အိမ်ရောက်ရင်ဖြားကြပြီဒီယောဂါကလည်းတအိမ်မှာတယောက်ဖြစ်ရင်တအိမ်လုံးကူတာလေပြီးတော့ဒီရက်ဒေတာကချင်းလဲတအားပေါ်တယ်ရေပင်းဖြစ်ထားတော့ပုံစိုးတယ်ချင်းစေးဖြန့်နိုင်ရင်တော့ပုံကောင်းတယ်ခတ်တာကကုန်းလန်ရေလန်ဆေးဝါအကုန်ဖိတ်ထားတော့အလွယ်တကူဘာမှမရတာခက်တယ်ဈေးတွေကလည်းအဆဆရာဈေးတက်နေတော့တချို့ဆိုရင်ပတ်စံမရှိလို့စင်းတောင်းနိုင်ကြဘူးလို့ဆိုပါတယ်ငါဖြားယောဂါကတော့ချင်းခိုက်ခံရတာကကူးစက်တတ်တဲ့ယောဂါဖြစ်ပြီးတော့ဖြားတာချမ်းတုံတာချွေးထွက်တာအဝံနာစတဲ့လက္ခဏာတွေပြသကအချိန်မီဆေးကုသမှုမခံရုံရင်အသက်သေဆုံးတဲ့အထိဖြစ်နိုင်တယ်လို့ဆိုပါတယ်မြန်မာမျိုးနယ်ကအာရကတ်တက်တော်အေအေက2024ခုနှစ်ဖေဖော်ဝါရီလအတွင်းကထိန်းချုပ်ထားတာဖြစ်ပြီးလက်ရှိအေအေထိန်းချုပ်ထားတဲ့မြို့ရာတွေမှာစေဝါပြက်လက်မှုတွေရှိနေတဲ့အပြင်ဆေးရုံဆေးကန်းတွေလည်းကောင်းကောင်းမွန်လည်ပတ်နိုင်ခြင်းမရှိသလိုအရေးသေးပြည့်ဝတဲ့ဆေးရုံတွေသူနာပြုတွေလည်းနေပါတယ်လို့သိရပါတယ်ဆက်လက်ပြီးတော့ဝါရှင်တန်ပြည်နယ်မှာဘုံဆိုင်ကလုံးမုံနိုင်ကြောင့်လူနှစ်ဦးသေဆုံးတဲ့အကြောင်းဖော်ပြပေးပါမယ်အမေရိကန်ပြည်ထောင်စုဝါရှင်တန်ပြည်နယ်မှာနိုဘာလ20ရက်ကဝင်ရောက်တိုက်ခတ်ခဲ့တဲ့ဘုံဆိုင်ကလုံးအမည်ရှိတဲ့အင်အားပြင်းပုံတိုင်းကြောင့်အနည်းဆုံးလူ2ယောက်သေဆုံးတာ2ယောက်ဒဏ်ရာရရှိခဲ့ပြီးတော့အမေရိကန်အနောက်မြောက်ဒေသကနေအိမ်နဲ့စီးပွားရေးလုပ်ငန်းပေါင်း6သိန်းလောက်တင်းစစ်မီပြတ်တောက်ခဲ့ပါတယ်။ဘုံဆိုင်ကလုံးမုံတိုင်းကတော့တနအိကိုမိုင်90လုံးနဲ့တိုက်ခတ်ပြီးတော့လေပြင်းအားကတနအိကိုမိုင်80လုံးနဲ့တိုက်ခတ်ခဲ့တာကြောင့်လူပေါင်းရာချင်းလမ်းမဆက်သွယ်ရေးပြတ်တောက်ခဲ့ပြီးတော့လမ်းတစ်လျှောက်မှာတစ်ပင်နေနဲ့ဒဏ်အားလိုက်နေပါညာလုံးပေါင်းပြူကျပျက်စီးခဲ့တာဒေသခံတွေကိုအိမ်ထဲမှာနေကြဖို့ဝါရှင်တန်အနောက်ပိုင်းမှာရှိတဲ့ Snow Homes ဒေသမိသားနယ်ကယ်ဆယ်ရေးဌာနကတိုက်တွန်းပါတယ်ဝါရှင်တန်အနောက်ပိုင်းမှာရှိတဲ့ကျောင်းတွေကလည်းအတန်းတွေကိုဖျက်သိမ်းခဲ့ရတယ်ဆီယက်တဲမြို့မြောက်ပိုင်းမှာရှိတဲ့လင်းဝုတ်မြို့မှာရှိတဲ့အိုးမဲအိမ်မဲစခန်းတစ်ခုမှာတစ်ပင်လဲကြမှုကြောင့်နိုဘာ19ရက်ကအမျိုးသမီးတယောက်သေဆုံးခဲ့တဲ့ကြောင်းဒေသတာဝန်ရှိသူတွေကပြောကြားပါတယ်ဆီယက်တဲနီးမှာပဲနေအိမ်ပေါ်တစ်ပင်ပြိုကျတာကြောင့်နောက်ထပ်ဒုတိယအမျိုးသမီးတယောက်သေဆုံးခဲ့တဲ့ကြောင်းဘဲပြို့မြို့တာဝန်ရှိသူတွေကဆိုပါတယ်ဆီယက်တဲအရှိတောင်ဘက်မှာရှိတဲ့မေပယ်ဖယ်လီမြို့မှာလည်းပဲနောက်တွဲရှင်ပေါ်တစ်ပင်လဲကြတာကြောင့်လူ12ယောက်ဒဏ်ရာရရှိခဲ့ပါတယ်ပိုင်းလာမှာတော့ဒေတာအနိုင်လေးပြင်းနေအင်အားတစ်ပြည့်ပြည့်နဲ့ယုံနေသွားမှာဖြစ်ပေမဲ့မုံတိုင်းဟာကယ်လီဖိုးနီးယားကိုရွေ့ရှားသွားပြီးတော့တရင်ပတ်ကောင်မှာမိုးသေးထန်စွာရွာချမဲ့ပုံရှိတယ်လို့ခန့်မှန်းပါတယ်။ဝါရှင်တန်၊အော်ရီဂွန်အနောက်တောင်ပိုင်းနဲ့ကယ်လီဖိုးနီးယားမြောက်ပိုင်းမှာရှိတဲ့နေအိမ်တွေနဲ့စီးပွားရေးလုပ်ငန်းပေါင်း6သိန်းကျော်လျှက်စစ်မီပြတ်တောက်ခဲ့တယ်လို့ဝါရှင်တန်ပြည်နယ်နဲ့နေဆက်ချင်းကပ်ရက်နေတဲ့ကနေဒါနိုင်ငံဗြိတိရှ်ကိုလံဘီယာပြည်နယ်မှာလည်းလေပြင်းနေကြောင်းတစ်ပင်တွေလဲကျပြီးတော့လျှက်စစ်မီတွေပြတ်တောက်သွားပါတယ်။ဝင်ရိုးစော့ဒေတာကအေးတဲ့လူလူတွေဟာပုံနွေးတဲ့အပူပိုင်းလေတို့နဲ့တိုက်နေပြီးတော့24နာရီအတွင်းအတွက်ခက်မြန်မြန်အားကောင်းလာတာကြောင့်ဘုံဆိုင်ကလုံးမုံတိုင်းဟာလာမယ့်ရက်အနည်းငယ်အတွင်းမှာကယ်လီဖိုးနီးယားမြောက်ပိုင်းမှာရပ်တန့်သွားလိမ့်မယ်လို့ဆိုပါတယ်။တောင်ကြားနေမှာအော်ရီဂွန်အနောက်တောင်ပိုင်းနဲ့ကယ်လီဖိုးနီးယားမြောက်ပိုင်းမှာမိုးရေချိန်20လက်မတင်ရောက်ရှိနိုင်တဲ့ကြောင့်မလို့တာပညာရှင်တွေကပြောကြပါတယ်။